သာသနာတော်နှစ်2546ခုနှစ်ကောဇာတက္ကရာ1364ခုနှစ်ဥဒုဟိမန္တဆောင်းဥဒုဆောင်းတွင်ကာလပြန်သူလဇန်14ရက်2003ခုနှစ်ဇန်နဝါရီလတလပိုင်း16ရက်ခဏကျန်တာပရိနိညတွင်ရန်ကုန်တိုင်းရန်ကုန်မြို့ဒဂုံမြို့နယ်ဆူတောင်းပြည်မဟာဓမ္မရံတိအိန္ဒရာဇီတိတော်မြတ်ကြီးဤပရဝုံအတွင်ဓမ္မဗိမာန်ဓမ္မယုံတော်မြတ်ကြီးအတွင်၌ဆင်ရင်ကျမ်းပပြုလုပ်အပ်သောဆူတောင်းပြည်မဟာဓမ္မရံတိအိန္ဒရာဇီတိတော်မြတ်ကြီးပူဇော်ပွဲအဖွင့်အကျိုးအနေအားဖြင့်ဆင်ရင်ကျမ်းပပြုလုပ်အပ်သောဓမ္မသဘင်တရားကိုချစ်ခင်တရားကိုနှစ်သက်တရားနဲ့မွေ့လျော်တရားနဲ့ပြောတရားကိုမြတ်လို့တရားကိုတန်ဖိုးထားကြလို့ရှိကြကုန်သောအလူရှင်တက္ကဒကမအပေါင်းနဲ့တရားနာပရိသတ်အပေါင်းသူတော်ကောင်းတို့စုပေါင်း၍ဆင်ရင်ကျင့်ပပြုလုပ်အပ်သောကျေးဇူးတော်ရှင်တကုံပရိယတ္တိဇာတင်တိုက်ဆရာတော်ဘုရားကြီးအဆုံးအမကိုခံယူလျက်ကျေးဇူးတော်ရှင်တောင်စွန်းဓမ္မတုဒ္ဒဆရာတော်ဘုရားကြီးသင်ကြားသပိတိအတိုင်းဟောကြားအပ်သောပိဋကသုံးပုံတို့တွင်သုတ်တန္တပိဋကနိကေ9ရပ်တို့တွင်ခုတ်တကနိကေဓမ္မပဒပါဠိအထကထာဗုဒ္ဓဝတ်၌လာသောကတ္တပဒတ္တဗလသုဝနာစေတီဝတ္ထုကိုတန်စာဆင်၍ဟောကြားအပ်သောနိုင်လို့မရတုလို့မနိုင်တရားတော်တဲ့။ဘာတရားတော်ပါလဲ။ခဏကကျေးဇူးတော်ရှင်ဒဂုံပရိယတ္တိစာသင်တိုက်ဆရာတော်ကြီးကမိတ်တဲ့တို့ဇီတိတော်မြတ်ကြီးက3ညကစရတာတဲ့။သောတော်ကဆရာတော်ကမိတ်ဆရာတော်က3ညလို့ပြောလိုက်ကြတဲ့ကကိုကရှောက်တော့ရှောက်လိုက်ချင်တာဆရာတော်မရှောက်ရဲလို့ဆရာတော်3ညကစမှ3ညတရောက်မှာပါဖရာလို့ပေါ့။3ညကစမှပဲရောက်မှာလေ3ညတဆိုတာပါနိဗ္ဗာန်ဘောဝိဇ္ဇင်တော်သောသောကဝင်လာကြတဲ့ကဇီတိတော်မြတ်ကြီးတွေ့ဝိဇ္ဇင်တော်ကလည်းဒါကပင်ကိုတက်လဲပါနေတော့လက်အုပ်မချီပဲမနေနိုင်ဒါတော့ကြည်ညိုစရာကောင်းတယ်ဒါတော့တတ်တယ်စရာကောင်းတယ်ဇီတိတော်မြတ်ကြီးတွေ့လက်အုပ်ချီအလူရှင်တက္ကဒကမတွေတော့ခဏထားလက်အုပ်ချီတဲ့သူကိုကအကျိုးရသွားပြီဒါကြောင့်မို့ဝိဇ္ဇင်တော်နိုင်လို့မရတူလို့မနိုင်ဆိုတဲ့တရားတော်ကိုဟောမယ်လို့နှလုံးသွင်းပါတယ်ဒီတရားတော်မြတ်ကြီးကအစိမ့်လေးရသုံးလောကထွတ်ထန်တပ်ပင်လို့ဘုရားရှင်ကိုတော်မြတ်ကြီးကိုတော်တိုင်နှုတ်တော်ကထုတ်ဖော်ပြီးတော့ဟောတော်မူခဲ့တဲ့တရားဒီတရားကိုအစဉ်တော်ကပြန်ပြီးတော့ဟောမှဖြစ်လေသောကြောင့်မဟောသိမိမနာသိမိတရားပိုင်ရှင်အစစ်ဖြစ်တော်မူသောဘုရားရှင်ကိုတော်မြတ်ကြီးအားဂုဏ်တော်ပုံတော်တွေအာယုံပြုပြီးတော့ရှေးဥစွာလက်အုပ်ချီမှုရှိခိုးကြပါအောင်ဆိုနယနာတုပကကာယင်္ဂံမတုရာဝရတရောပိတံအာမိတာဂုဏကနာဒရံဒတဗလံမတုလံဝန္တိနယနာတုပကကာယင်္ဂံမတုရာဝရတရောပိတံအာမိတာဂုဏကနာဒရံဒတဗလံမတုလံဝန္တိနယနာတုပကကာယင်္ဂံနလူရှိရှိဖူးကြသူမျက်စိဝင်ပီတိဟုံဆင်လွမ်းအောင်တင်ဆန်းတပင်ကိုငါကြီးငယ်တို့ဖြင့်ဖြိုးကျွဲဝွန်ယုံပြည့်စုံနဲ့ပြည့်စုံတော်မူပါဘိထတော်ဝါနယနာတုပကကာယင်္ဂံနလူရှိရှိဖူးကြသူမျက်စိဝင်ပီတိဟုံဆင်လွမ်းအောင်တင်ဆန်းတပင်ကိုငါကြီးငယ်တို့ဖြင့်ဖြိုးကျွဲဝွန်ယုံပြည့်စုံလည်းပြည့်စုံတော်မူသောကြောင့်၎င်းမတုရာဝရတရောပိတံဘာယာချုံမြိတ်နှစ်သိမ့်သာပြောမြတ်သောတန်တော်လည်းရှိတော်မူပါဘိထတော်ဝါမတုရာဝရတရောပိတံဘာယာချုံမြိတ်နှစ်သိမ့်သာပြောမြတ်သောတန်တော်လည်းရှိတော်မူသောကြောင့်၎င်းအာမိတာကုဏကနာဓာရံဣတိပမျိုးတကုတော်အလီလီတန်တုဋ္ဌိတံလေခ
阿贝萨杜布拉阿萨皮达丁查冈卡格南达多，妈妈阿没耶奈玛加奈玛奈阿杰祖多哎呀呀多，给我表昂苏邦迪亚连皮当木巴迪他多，哇阿弥达古纳格达达让，哎地方有的好多哩哩当都提当哩卡。阿贝萨杜布拉阿萨皮达丁查冈卡格南达多，妈妈阿没耶奈玛加奈玛奈阿杰祖多哎呀呀多，给我表昂苏邦迪亚连皮当木多叫那种。达达不能阿罗塞的年罗塞瓦双不干宁，出家老龙接中来接中老木巴比他多，瓦达达不能阿罗塞的年罗塞瓦双不干宁，出家老龙接中来接中老木多叫那种，阿杜兰德里拉空的马空多。南方有位杜美西达阿杜利亚耶稣公阿土罗平，七九郎龙接中美亚土平亚辛古罗米亚基果，阿亨杜罗杜米亚杜嫩嫩多吉那亚苗天亚方面平亚的比多的，美样杜罗杜米亚杜嫩嫩多吉那亚苗天亚方天亚南家面平亚的比多多的，问题问他嘛。မင်္ဂလာစရဏလက်ဥဇနိုင်ကြည်စွာကိုရောက်ပူဇော်မြတ်တို့လက်အုပ်မိုး၍ရှေခိုးကြောကြပါကုန်၏အရှင်ဖျားဤမိနာဗုဒ္ဓပနာမိနာဤသို့ဖျားရှင်အားရှိခိုးရကြောင်းဖြစ်သောပနာမစေတနာကြောင့်မေမအောင်သေးခင်အောင်ကျွေးတင်၍အောင်မြင်ရမြောင်တရားဟောမဲ့ဘုရားတပည့်တော်အားနောအမကမအောင်သေးခင်အောင်ကျွေးတင်၍အောင်မြင်ရမြောင်တရားဟောတရားနာကြမဲ့ဘုရားတပည့်တော်တို့အားဇယမင်္ဂလံတွင်ဗနတံယမံအပေါင်းအောင်ကြောင်းအောင်ရအောင်မင်္ဂလာသည်အထုဘဝတုမြေကြီးလက်ခံမလွဲလပ်သောဆက်ဆက်မသွေအမမင်ဖြစ်ပါစေတည်းနိုင်လို့မရတုလို့မနိုင်လို့မြန်မာလိုအမိပေးထားတဲ့တရားတော်မြတ်ကြီးကိုမဟောသိမိမနာသိမိတရားပိုင်ရှင်အစစ်ဖြစ်တော်မူသောဘုရားရှင်ကိုယ်တော်မြတ်ကြီးအားဂုဏ်တော်ပုံတော်တွေအာယုံပြုပြီးတော့လက်အုပ်ချီမှုရှိခိုးလို့ပြီးမိမိတို့လိုလားတောင်းတတဲ့အတိတပထမအောင်စုမင်္ဂလာတွေတောင်းစုပြုပြီးတော့တရားတော်ကိုဟောကြားနာကြားဆိုတော့ကန္ထာကနှစ်ပုဒ်ဓမ္မပဒထဲမှာဘုရားရှင်ကိုယ်တော်မြတ်ကြီးကနှုတ်တော်ကထုတ်ဖော်ပြီးပြောတဲ့ဂါထာတွေစီးပြီးတော့ဒီကုန်းထားပူဇာရဟိပူဇယံတော်ဗုဒ္ဓေယတိဝတံဝကေဘာပင်စံသမတိကံတိဒိဏသောကပရိတဝေဒေတာတိတိပူဇယံတော်နိဗ္ဗုတေအကုတောပယေနာတကံပုညသင်္ခန္တုံဣမိထမပိကေနစီဒါပါဠိတော်ဂါထာပေါ့အနိဗ္ဗာန်နားလဲအောင်ပြောရင်တော့ပူဇာရဟိပူဇယံတော်နိဗ္ဗုတေအကုတောပယေဘာပင်စံသမတိကံတိဒိဏသောကပရိတဝေဘာပင်စံသမတိကံတိတဏမာနဒီဟုသောပဋိစ္စတရား၃ပါးကိုကုမြောက်ကျော်လွန်တော်မူကုန်ပြီးသောဗုဒ္ဓေဝဘုရားရှင်ကိုယ်တော်မြတ်ကြီး၌တော်၎င်းယတိထိုမျိုးဘာဝကေဝဘုရားရှင်ကိုယ်တော်မြတ်ကြီးတပိသဘာဝကံတို့၌တော်၎င်းပူဇာရဟိပူဇော်ခြင်းကထိုက်တော်မူကုန်သောဒေထိုဖယားဘုရားရှင်ကိုယ်တော်မြတ်ကြီးဤတပိသဘာဝကံတို့ကိုပူဇော်တော်ပူဇော်သောပုဂ္ဂိုလ်ဤဘုရားပူဇော်တဲ့ပုဂ္ဂိုလ်တရားပူဇော်တဲ့ပုဂ္ဂိုလ်သံဃာပူဇော်တဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်မျိုးတွေမှာတဲ့ပူဇာရဟိပူဇယံတော်နိဗ္ဗုတေအကုတောပယေဘုရားရှင်ကိုယ်တော်မြတ်ကြီးကိုပူဇော်တဲ့ပုဂ္ဂိုလ်သည်ဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့တတိတံတံဝကတွေကိုပူဇော်တဲ့ပုဂ္ဂိုလ်သည်
Ita Ipianshin Godomiajigo Puzo Donianai Kinasi the Zone the Yaldon Lubiama Dadawa Badu Maso Itaka Inyana Laye Boyan Kudo Komugo Nenkandom Ajubide do Taida Jinga Nataka Madanai Pianshin Godomiajigo Puzo de Boko Pianshin Godomiaji the Vietnam Organigo Puzo de Boko ye a below a Juya the land of me. Nabe Pipi, Luwe Pipi, Jamave Pipi. Changwene, changing Gadane, changing Quane, changing Bin and Judah, dancing, dang, Baluma, Dango Mayabude. Bago Dango Mayana land so you know a Jubi, Bandango Mayana. A Jubi Damiabude. A Juve go bando, Daimaya, sort of a John Gangole, Dailo Maya. Happy of your Diana bring that bound to dog only. The Inoya did on Mia Jihu. A young Ale Yakin Yam Mekania, Malay Yakin Yam body. Yaudan the Jaine Fianchin Konomia Jihu, Twido. Video Mia Jihu, Twido, say Tevenani. Jinuti. Eddie, the check little Ginu like Eddie Guduha, Dailogo, Mayahu, Nailogo, Mayahu did. Manina got the Aboyma of Hobby Kevade. Minani, so long as Bidama de Nama like a pure kipe. Babioga, I don't so you. The ghost in a good 9 bit of Ayabaya, pure hour. Don't loopy man, Lula, Pides, so that Bian Sesame to go jump. The Anna needed to look only the Nenera Senza people. Dole lubi go lula kita go to pian senza jide. Bambio bio lubi man luwa lutana yabla bi so de lu phin ma do. Di lo pian ya tanga jinyo bi do de lo myo kudo kaung mu de pyu ni de lu phin ma do atit ka kudo ma ba wu la pa. Parami ma ba wu la pa. Di lu de me ji ba ong me edi kudo ka lu ko le phit se nain ne nat ko le phit se nain ne so yin lubi man lula phit ma la nat bi tet ma la. Kudo so that Lupi left in Nabe, Nabi left in Nabe, Kudo got Miagino. They do the other Lupi the young line and Nabi the young line and check out was obey the army. Do your woman, the dose go, Dopia, maybe do good, I do be like body, Lupi go, Pala, look dale, Bahana, Shilo. Avanamashi, Lupi, Pala, Lucia, Yosa Monga. How the Mola? Bahana, Shilo, Payajino, Yaraba. Bahana, Shilo, Tayajino, Yaraba. Barbana Silo Tana Jino Loyanaba, Lubi Balulu, Basilo La. Pumiabio like your Abaduro Masenza on Makuma. O Duro Nyanavine, Ayon Beauty like Sama, Mimi do that with the Lubi Basilo La. And I leave a Coco one that they do the Anna de Basilo La on the Uri. Within a Coco one that they do Barbana Silo La. Barbana machine Palaluma on Lubi can do some more guy. Hold the Mola. Lubi ma Bam Messiah. Barbana she day. Hola. Could you do the Basilula? Lana to be a Biora, Mo. Oh, do not go to Nyanali, the Bopo like Sama, Barbana Shilula. Do the other Dabana Shilo, the Gizama, Baduma, the Ponymo. Paduma la Pigasha Wopu Lubi Lula Chitajan to do Saint Kanchelo Mao Pashilo Ladi Dadana Shido Madana Jambu be Payatea Banago Ginu 90 Ginu 9 Bidoma Ku Pude Kudo di Nailo Maya Tulo Manai Hola Picha Sesa Gino Uzino Dadana Pada so Lubi Palaluma Biomonga Say Gucci the Mongai. Tandana Lemasi, Payana Lemasi, the Yaga Lemasi, Dana Lemasi, oh, Balam Suraja, Dona Jam, and Betty Tamao. Could he look you Pasilula? Jango Masilula. Let's see what you look like that. Buddha, he Buzian, Don, Buddha, Aku, Dobaye. Bode Wayati, Buddha, he Buzian, Bode Yadiwa, Mawaki. Bambin Santama de Gandhi, Tina, Doga, Bray, the way,
ဘာပင်စံသမတိတ်ကံတေတဏမာနဒိဋ္ဌိလေးဟုသောပပ္ပဇံတရားသုံးပါးကိုကုမြောက်ကျော်လွန်တော်မူကုန်ပြီးတော့တရားတန်ခါယရဏမြတ်သုံးပါးဘုရားတရားတန်ခါကိုကြည်ညိုတဲ့ပုဂ္ဂိုလ်ရဲ့တန်တမှာဘာရှိရမှာလဲဆိုရင်တဏှာကင်းမှုရှိရမယ်မာနကင်းမှုရှိရမယ်ဒိဋ္ဌိကင်းမှုရှိရမယ်တဏှာမာနဒိဋ္ဌိဒီဟုသောပဋိစ္စတရားသုံးပါးကိုကုမြောက်ကျော်လွန်တော်မူကုန်ပြီးတော့အရှင်ဘုရားတဏှာကင်းအောင်တပည့်တော်တို့ကတရားမှအာမထုတ်ဘူးပဲဘယ်နဲ့လုံးမတော့ဟိုအဘိဓမ္မာပိဋကကြတော့ဗာမိန်ထားတုံဆိုတော့ဗုဒ္ဓမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကဒါနာဟိတုလောဘောဒါနာဟိတုလူရတဲ့အကြောင်းရင်းသည်ဒါနာဟိတုအာလောဘောဒါနာဟိတုလူဖြစ်တဲ့အကြောင်းရင်းသည်အာလောဘောအာလောဘကြောင့်ဒီမှာလည်းအလူရှင်တွေပါမှာပေါ့ဟုတ်တယ်မလားအလူရှင်တွေဆိုတာလောဘရှိလို့လားအာလောဘရှိလို့လားဘာရှိလို့ဩသူတော်ကောင်းတို့အာလောဘရှိမှသာလူဖြစ်ပါသည်လောဘမရှိလို့လူဖြစ်ပါသည်လောဘဆိုတာတဏှာဒီလူတွေတဏှာမကုန်ရင်လားကုန်ရင်လားကုန်ရင်လူးတာနေလားဟုတ်တယ်လေဒါပဲပြောတတ်တယ်လေလောဘဆိုတာကယူတာလောဘဆိုတာကအာလောဘကြတော့လောဘရဲ့ဆန့်ကျင်ပဲအာလောဘကြတော့လောဘရဲ့ဆန့်ကျင်ပဲဆိုလို့ယူတာဆိုတာမယူဘူးလို့သွားမလုံနိုင်နဲ့မယူရင်ဒေါသနဲ့သွားတူနေအောင်မယ်လောဘကယူတာအာလောဘကမလုပ်တဲ့ပေးတာအမောစီကောင်းလိုက်တာကြည်စမ်းမတ်တီးပြီးတော့ဥဆောင်တဲ့သူကလည်းလူလို့ဆရာတော်ဘုရားကြီးရဲ့ဩဝါဒခံပြီးတော့အခုစည်ရင်းကြည့်လိုက်တော့သိန်းပေါင်းတစ်ထောင်ဟောသူတို့လူပြီးတော့သူတို့မသိဘူးလားမသိဘူး1980ဒါကထပ်တိုးတာဟုတ်တယ်မအရင်1615သိန်းပဲဟုတ်တယ်မလားဒါကထပ်တိုးတာကိုအိုသူတော်ကောင်းတို့ကြည်ကိုရှိတဲ့တစ်ချက်တောင်ပေးရမှနှမျောသည်ဟုတ်လားကိုရှိတဲ့30တောင်ပေးရမှနှမျောသည်ကိုရှိတဲ့100တောင်ပေးရမှနှမျောသည်ကိုပစ္စည်းပေးခြင်းတဲ့သူဘယ်နှယောက်ရှိတကယ်တွေ့ကြည့်မရှိဘူးကိုပစ္စည်းသူများတွေးဖို့ဆိုတာလွယ်တယ်များမှတ်လားမလွယ်ဘူးကိုပစ္စည်းသူများပေးဖို့ရာမလွယ်သို့ပါတော့လေအခုရက်ရောစေတနာထက်တန်နဲ့ပေးကြလူကြပါသည်အိုသူတော်ပြေးနေတယ်တဏှာပါဖြစ်နေတယ်ပြေးနေတယ်အဲ့ဒီလောဘပြေးတဏှာပြေးလို့ကိုအာလောဘလို့ခေါ်သည်အာလောဘဆိုတာကဒါနဟိတုလူဖြစ်တဲ့အကြောင်းရင်းလူဖြစ်တဲ့အကြောင်းရင်းဘာရှိမှလူဖြစ်မှလဲအာလောဘတနည်းပြောမှဆိုပေးခြင်းနဲ့ဆိုမှဘာဖြစ်မှလဲလူဖြစ်တာဒီလူတွေတဏှာမကုန်ရင်လားကုန်ချင်လားကုန်ရင်မလုပ်ပြရမယ်ပေးပြလိုက်စမ်းပါနေတိုင်းပေးတာအချိန်တိုင်းပေးတာမပေးနိုင်ဘူးတဲ့ဘယ်သူလေးကဆွဲထားတာလဲဆိုရင်တဏှာဘုရားတို့လေဟောဒီစီတီတော်မြတ်ကြီးကိုတွေ့တော့အရင်တော့ကဦးဇင်းတို့အင်္ဂလိပ်စာစကားပြောသင်တန်းတစ်ခုမှကြုံရတော့သူတို့ကမေးကြတာပေါ့စကားဝိုင်းထဲမှာဒီလိုပဲအင်္ဂလိပ်လိုပြောကြဆိုကြတော့သူတို့ကဘာပြောတယ်လဲဆိုတော့သူတို့ဆိုတာဗုဒ္ဓဘာသာလည်းမဟုတ်တခြားဘာသာလည်းမဟုတ်ဘာဘာသာမှမဟုတ်တဲ့သူအရွယ်တွေကလည်း20ကျော်30ဝန်းကျင်ဆိုတော့သူတို့ကိုသူတို့တော်တော်အသိဉာဏ်ကြီးကြီးပြီးပေါ့လေသူတို့ကိုသူတို့တော်တော်ကိုတိုးတက်အောင်ဆောင်ရွက်မယ်ဆိုတဲ့ပုံကိုယ်တွေပေါ့လေဘုရားတော်အဲ့ဒီမှာသဘောဝိုင်းနေမှာမျက်နှာချင်းဆိုင်ပြောကြဆိုကြတော့ဒီဖယားကိုရွှေချတဲ့ကိစ္စနဲ့ဖယားဇီတီတော်တွေပြင်တဲ့ကိစ္စနဲ့သူတို့ကမေးတာပေါ့အရှင်ဘုရားတွေဗာလေတော့ဘာဟုတ်မှလဲအိုင်နေယူတွေနဲ့ပြောတာပေါ့ဒါမျိုးမြန်မာလိုပြောလို့ရှိရင်တော့အရှင်ဘုရားတွေဖယားရွှေချပြီးဖယားဒီလိုပြင်မယ်အစားတဲ့ဆေးရုံဆောက်လိုက်ပါလားတဲ့သူတို့ပြောတာဒါနဲ့မေးကြည့်ပါတယ်အေးကွာလို့မင်းတို့ဆေးရုံဆောက်တာနဲ့ဖယားပြင်တာနဲ့ဘယ်ဟာကောင်းလို့ပြောလို့ဟာဆေးရုံဆောက်တာကောင်းတာပေါ့တဲ့လူနာတွေကုလို့ရတာပေါ့တဲ့လူနာတွေယောဂပျောက်တာပေါ့တဲ့ဒါနဲ့ဦးစင်းကလည်းပြောအေးဟုတ်တယ်လို့သူပြောလိုက်တာလေးပြန်ပြောလိုက်ချင်တယ်။အိုသူတော်ကောင်းတို့ညံသားလေးနဲ့အာယုံပြုတ်ကြည့်လိုက်စမ်းမဆေးရုံဆောက်တာသည်လူနာသည်ယောဂပျောက်ဖို့ကျေးဇူးကြီးတယ်လို့ပြောသည်ဟုတ်၏
Yoga yoga namyoshi di kanago yoga ye say yoga ye. Yoga benamule. Ba yoga ne ba yoga. Kanago yoga ne say yoga ye look namyoshi di. Sharo put the English look your like chinga. Tu biodonga and dying boy. Kanago yoga ne say yoga ne namyoshi di mean base he yung south chimale pure. Nên là từ con cổ của hai, mà xem nhá là sử dụng như từ cái đó sau bỏ đấy, ý khả năng của cụ để sử dụng ta nên từ cái tu sử dụng, khả năng của cụ để sử dụng biểu mà sử dụng cả cụ để sử dụng mà này, sử dụng cả ta nên bao gồm cả là sử dụng cả cụ chỉ nên biểu mà về luôn, mà biểu sử dụng tao sau đó mà công mà đi luôn, để cụ rồi xí vào đấy sử dụng cả cụ sử dụng cả cụ này đi soi. Bây giờ chắc là để mà để siêu la siêu la, xây dựng là để mà siêu la siêu la. Ô tu đó ngóng đồ mà nanh gong tu nán để ông đồ nanh cha lại bà đi xây sinh để phục vụ đi khó đi ai nói gì đi mà phải là vô đề, phải với miệng này cái này xây sinh là bà biết đó, béo quá mà xây yếu cả xây tao vì mà béo mà là phải đuôi lại cái này béo mà, tất chu lù đi cái nhang lý tất thỏa lòng này. Ta thoa ra một xíu vào vấn đề là mà quay hậu xí thả mà. Ô từ đó ngóng đồ nhận hẳn đi nè à dùng phiêu chỉ lại xem mà xây yoga đi cụ chỉ nhỉ khó đi mà ấy nói ya gì đi mà bất đi là xây lô ya đi xây nhà thay lô ya đi miết ta đi bộ lô ya đi khó đi phải ya quên gì đi bà quên. Và mà lâu này xây dùng quên rồi hô lu ná lại ông già vô đã không nào đi cha cho xem ra chi. Aku mimi do dadwe zedi do mya ji ko twi do ayin long ka di loဟုတ်ခဲ့လားဘယ်ဟုတ်မှာတော့အရင်longကဒီလိုမဟုတ်အခုလို့တွေ့တော့ဟာသူများတွေလည်းတူတယ်ဒိုလည်းပဲဘာဖြစ်မလဲလူမယ်ဆိုတော့စိတ်မဖြစ်ဘူးလားဖြစ်လားဖြစ်တယ်သူများလူတယ်လို့ဒိုလည်းလူချင်းနေဆိုရင်နှမျောတဲ့တဏှာဘာဖြစ်လဲကုလို့ကုန်နေနှမျောတဲ့တဏှာကုလို့ဒါနာဟိတုလူရခြင်းအကြောင်းဒီအာလောဘလို့ခေါ်သည်ဒါမြင်လောဘကိုဘသူကပယ်တဲ့အာလောဘကပယ်သည်သူများလူသလိုကိုလူခြင်းတဲ့အတွက်ကြောင့်မို့အာလောဘဖြစ်သည်အာလောဘဖြစ်တော့ဘသူကိုပယ်သည်လောဘကိုပယ်သည်ဆေးရုံဆိုဘလို့ဆေးရုံမျိုးကိုသူတို့ကဆေးရုံထင်တာတော့ဟိုလူမျိုးဆေးရုံမှာဆေးရုံထင်တာဒါကတော့ဒီပေါ်လေဥပမာပြောတာပေါ့ဘယ်နဲ့ဖျားဆေးရုံကိုပြောလို့တော့ဘယ်ရငြိမ်သွားတယ်သူမပြောတော့ဘူး။ကိုသူတော်ကောင်းတို့လူတယ်ဆိုတာကိုအကြောင်းပြုပြီးတော့အာလောဘနဲ့ဘသူကိုကူးလိုက်စမ်းမှလောဘကိုကူးလိုက်စမ်းမှတကယ်ယောဂသေးတာကဒီတဏှာရာဂလောဘတကယ်တမ်းယောဂသေးတာကဒီတဏှာရာဂလောဘစီးပွားရေးတွေကုမ္ပဏီတွေထောင်ပြီးတော့စိတ်ညစ်ပြီးအုံနောက်ကျော်ပြတ်မယ်ဆိုရင်လောဘကြောင့်လုပ်ငန်းကိုင်ငန်းတွေမဟာတရားလုပ်ပြီးတော့နေမအိပ်ညမအိပ်နဲ့လေဖြတ်တော့မယ်ဆိုတာဒီလောဘကြောင့်ဟုတ်လားတကယ်လားလောဘသာမရှိရင်ဘာယောဂဖြစ်အောင်မှာတော့ဘာမှမဖြစ်တော့ဘူးဒါမျိုးဟိုဟာတွေကုနေမှလားလောဘကိုကုလိုက်မှလားလောဘကိုကုဖို့ကအာလောဘဆေးမှတပါတခြားမရှိဟုတ်လားဒါမြင်ဒီလူတွေလူနေတယ်ဆိုတာဘာဆေးတောက်နေတာတော့အာလောဘဆေးတောက်နေတာပဲဘာဆေးတောက်နေတာအလောဘဆေးကိုတောက်လိုက်ကြပါကုန်တော့လူတွေဆိုတဲ့ကအပေါ်ယံအမြင်အပေါ်ယံအထင်အပေါ်ယံအတွေ့တယောက်နဲ့တယောက်ပြောကြဆိုကြလို့လူတွေလို့ခေါ်သည်တကယ်တမ်းကျတော့အလောဘဆေးလေးတောက်နေသည်ဘေးသူတို့ညံနှစ်ထွားလောက်ကလေးနဲ့တစ်ထွားလောက်ကလေးနဲ့တမိုင်းလောက်ကလေးနဲ့နှစ်လက်မလောက်ကလေးနဲ့များပြောနေတယ်ဖယားဘာလို့ရွှေချတာတော့လဲကိုင်းဆေးရုံကြီးဆောက်ချင်နေတဲ့ကိုဆေးရုံကြီးကကုတိုင်းပြောက်သလားဟောဒီဆေးရုံကဆေးရုံစတင်နေကြတဲ့ကဘာဖြစ်လဲပျောက်သည်ဇေဒီတော်တင်နေကြတဲ့ကပျောက်သည်လောက်အားပြီးပြီးတော့မြေကြီးတွေရှင်းနေကြတဲ့ကဘာလို့လဲပျောက်သည်ဟုတ်တယ်မို့လားဘာပြောလို့ဒီဘုရားဇေဒီတော်ဝေဒီအရင်ကဒီတိုင်းဟုတ်ကြလားဟာရှင်းညခုတ်ကြထွေးညလေးကြချွတ်ကြအိုးဒီလိုကြီးဖြစ်လာတာအံ့စရာကြီးအမိုက်တရိုက်ရှင်းနဲ့လည်းဘာကုနေသည်ဆေးကုနေသည်အလူကမန္တထိုးပြီးတော့လည်းဘာလုပ်နေသည်ဆေးကုနေသည်ပြူရင်းပြင်းရင်းနဲ့လည်းပဲဆေးကုနေသည်ငြိမ်သွားတယ်
အဲ့ဒီကျတော့သူတို့ကလာပြန်သေးတယ်လေဟိုဘာသာလည်းမဟုတ်ဒီဘာသာလည်းမဟုတ်ကြားတွေကဘာသာမဲ့တဲ့သူတွေကသူတို့ကိုသူတို့ပြောတဲ့အတိုင်းပြန်ပြောမှာတော့ဘယ်မလဲဖျားတယ်ဖျားမရှိဘူးလားဆိုရှိတယ်လို့သိပါတယ်တဲ့ဘယ်မလဲဖျားတယ်ဒါနဲ့ဦးဇင်းကတော့ပြောလိုက်ပါတယ်မင်းမအဖေရှိသလားလို့ဘာမေးလိုက်တယ်အဖေရှိတာရှိတာဘောတဲ့အဖေတဲ့အဲ့ဒါနဲ့တစ်ဆင့်ထပ်မေးလိုက်ပါသည်အဖေကဘသူလဲအဖေဆိုတာဘာလဲအဖေကဘသူလဲဆိုတာရဲ့အဖေကဘာလဲဆိုတာရဲ့တူသလားဘလုံးတူအဖေကဘသူလဲဆိုရင်သူလို့လက်ညှိုးထိုးလို့ရသည်အဖေကဘာလဲလို့မေးတော့သူဖြေရခက်သည်ဟုတ်တယ်မလားအဖေကဘသူလဲဆိုလက်ညှိုးထိုးလို့ရတယ်ဒီအဖေကဘာလဲလို့ပြောတော့ပြောလိုက်ပါတယ် mother husband ဟုတ်တယ်အဖေကဘသူဆိုအမေယောက်ျားပေါ့ဟိုသူတော်ကောင်းတို့အဖေကဘသူလဲဆိုတာကပုဂ္ဂိုလ်တန်တန်တရက်ကင်ပြလို့ရပါသည်အဖေကဘာလဲဆိုတော့ကျွေးခဲ့တဲ့ကျေးဇူးမွေးခဲ့တဲ့ကျေးဇူးအဲ့ဒီကျေးဇူးတွေကအဖေလို့ဖော်ညွှန်းသည်ဟိုသူတော်ကောင်းတို့ဖယားကဘယ်ဟာဇေဒီကဘယ်ဟာလက်ညှိုးညွှန်လို့ရပါသည်ဟောဒီအိမ်တော်ရာဇေဒီဟောဒီဆင်းတုတော်မြတ်ဒါမြင့်ဖယားကဒါလို့ညွှန်လို့ရသည်ဖယားဆိုတာဘာလဲလို့မေးရင်ဖယားဆိုတာဘာလဲလို့မေးရင်အဖေဆိုတာဘာလဲလို့မေးရင်အဖေလုပ်တဲ့အလုပ်ဂုံကျေးဇူးအဖေပြောခဲ့တဲ့အပြောဂုံကျေးဇူးအဖေစိတ်ကူးခဲ့တဲ့စိတ်ကူးဂုံကျေးဇူးအဖေရဲ့အပြုအမူအပြောအဆိုကျေးဇူးများတာတွေသည်အဖေကိုညွှန်းသည်ဟိုသူတော်ကောင်းတို့ဖယားလို့ပြောရင်ဖယားဆိုတာဘယ်သူလဲဆိုရင်လက်ညှိုးထိုးပြလို့ရပါသည်ဖယားဆိုတာဘာလဲဆိုရင်တော့ဖယားဂုံတွေကိုညွှန်လိုက်ကြပါကုန်တော့အခုတရားနာပရိသတ်အပေါင်းသူတော်ကောင်းတွေကိုမေးကြည့်ပါမယ်ဖယားရဲ့ပုံကိုကြည်ညိုတာကဂုံကိုကြည်ညိုတာဒါပေမဲ့ပုံမကြည်ညိုဘူးပေါ့ဒီနေ့မနေ့ပဲဦးဇင်းတို့တက်တော်မှလက်ချပြီးတော့ဦးဇင်းတို့ကတော့ဝိပဿနာပဲဟောနေပြောနေသင်ပေးနေတာပါဦးဇင်းတို့သမထသင်တဲ့ဆရာဦးလက်မြင့်ကနိုင်ငံသားကိုconference တစ်ခုတက်ရအောင်လို့ဆရာတော်ဥက္ကဋ္ဌနာနဲ့သွားလို့သူ့အခြေတွေကိုဝင်းသင်ပေးပါဆိုလို့မနေ့ကသမထသင်တယ်မနကသမထသင်တော့ဗုဒ္ဓနုတ္တိအကြောင်းပြောတာပေါ့လေဗုဒ္ဓနုတ္တိအကြောင်းပြောတော့ဗုဒ္ဓဆိုတဲ့ဘုရားရဲ့ပုံရိပ်ကိုလည်းအာယုံပြုလို့ရသည်ဘုရားရဲ့ဂုဏ်ကိုလည်းအာယုံပြုလို့ရသည်ပုံရဲ့ဂုဏ်ရဲ့ဘယ်နှမျိုးနှမျိုးဟိုသူတော်ကောင်းတို့တခါတလေကြတော့ပုံကိုမြင်ပြီးမှဘာကိုမြင်လဲဂုဏ်ကိုမြင်တယ်တခါတလေဂုံကိုမြင်ပြီးမှဘာကိုထင်လဲပုံကိုထင်တယ်ဗုဒ္ဓနုတ္တိပွားရင်ပုံအရေးကြီးတာလားဂုံအရေးကြီးတာလားနှစ်ခုလုံးအရေးကြီးတယ်မနေ့ကလက်ချပေးခဲ့တာအဲ့ဒါဒီတော့နိုင်ငံသားတွေအင်္ဂလိပ်လိုပြောရတာကရှင်းတယ်သူတို့လည်းကြည်နေတယ်အခုဒီကျတော့ပုံရောဂုံရောပုံရောလောက်နေတာတရားကဆိုလမ်းအော်တဲ့ဘုတ်ပဲဟိုသူတော်ကောင်းတို့ဗုဒ္ဓနုတ္တိပွားတော့မယ်ဆိုရင်ပုံကိုလည်းမြင်ပြီးတော့ဂုံတွေထင်တတ်ကြလေကုန်၏ဂုံတွေလည်းမြင်ပြီးတော့ပုံတွေထင်တတ်ကြလေကုန်၏ဟောဒီစေတီတော်မြတ်ကြီးပုံတော်ကိုမြင်လိုက်ရတာနဲ့ဘာတွေပေါ်လာသည်ဂုံတွေပေါ်လာတယ်နော်ဟိုသူတော်ကောင်းတို့ဗုဒ္ဓနုတ္တိကိုပွားလိုက်ကြပါကုန်တော့ဓမ္မနုတ္တိကိုပွားလိုက်ကြပါကုန်တော့ကဲဗုဒ္ဓနုတ္တိကြတော့ပုံရဲ့ဂုံရဲ့ဘယ်နှမျိုးရှိနှစ်မျိုးရှိတယ်ဓမ္မနုတ္တိကြတော့ပုံကြည်ညိုမှလားဂုံကြည်ညိုမှလားနှမရင်တော့တရားကဟောဖို့ရစိတ်ထဲမှာပိုက်ထဲမှာတစ်မျိုးဖြစ်လာတာတရားတောင်းတဲ့သူကယုံနံနေရောပရမတ်ရောဘာရောတောင်းတော့ကိုလည်းဒီဘက်လှည့်ဟောလိုက်ရတာပေါ့ဟိုသူတော်ကောင်းတို့သာသနာမှာလူဖြစ်ပါလျက်ကဲနဲ့ဗုဒ္ဓနုတ္တိကိုအာရပါရမပွားဘူးတဲ့သူတွေတပုံကြီးတကယ်ဗုဒ္ဓနုတ္တိပွားသည်ရှိတော့ဖယားကိုတွေးလို့လက်အုပ်မချီပဲမနေနိုင်ဟုတ်လားဖယားကိုတွေ့လို့လက်အုပ်မချီပဲမနေနိုင်သာသနာနဲ့တွေ့တော့မှဗုဒ္ဓနုတ္တိတွေကိုအပါဝအောင်ပွားလိုက်ကြပါကုန်တော့အမြတ်ဓမ္မနုတ္တိတွေကိုအပါဝအောင်ပွားလိုက်ကြပါကုန်တော့အမြတ်ဗုဒ္ဓနုတ္တိကပုံကိုလည်းပွားလို့ရသည်ဂုံကိုလည်းပွားလို့ရသည်ပုံကိုအကြောင်းပြုပြီးတော့ဗာမြင်နိုင်သည်ဂုံကိုအကြောင်းပြုပြီးတော့ဗာမြင်နိုင်သည်
သူတော်ကောင်းတို့ဓမ္မနုတ္တိကိုသွားလိုက်ကြပါကုန်တော့ဓမ္မနုတ္တိကပုံမြင်ရမလားဂုံမြင်ရမလားပုံမြင်ရပါဗျာဗာမြင်ရမှာသူတော်ကောင်းတို့ဗုဒ္ဓနုတ္တိကိုတော့ပုံရောဂုံရောအရေးကြီးတယ်လို့ဆိုရင်ဓမ္မကြတော့ဂုံမဲအရေးကြီးတယ်လို့မပြောနဲ့ဦးဇင်းတို့ပြီးကြတဲ့လမ်းကပဲကလေးတရားစခန်းကျင်းပမော်ဘီဓမ္မဒုတမှာကလေး1420ပဲရော့3တန်းကနေ10တန်းထိကလေးတွေတအားလိမ်မာလို့အသိဉာဏ်တွေတိုးလို့အဲ့ဒီကလေးတွေကိုတစ်ခါနောက်ဟိုကံမြင့်စမ်းကြောင်းတွေကကံမြင့်ကျောင်းတိုက်မှာတရားဟောညီတော်မောင်အရှင်သန္တာတိကနဲ့ဦးဇင်းတို့နဲ့ဟောဓမ္မတညဓမ္မတညနဲ့ဟောလိုက်တာ9ညတလဲစီနောက်ပိဆုံးနေကြတော့မေးခွန်းမေးတယ်ကလေးလေးတယောက်ကမေးတာပေါ့လေဦးဇင်းတို့ကတော့ပထမညကညီတော်မောင်ကစိတ်အိမ်ဆောက်ပေးပါလိမ့်မယ်အင်ဂျင်နီယာဘုန်းကြီးဆိုတော့စိတ်အိမ်ဆောက်ပေးပါလိမ့်မယ်ဆိုတော့ဖောင်ဒေးရှင်းချခဲ့တာကလေးတွေနားလဲအောင်လို့ဗုဒ္ဓဘာသာအစကံမပကတာတမ္မာဒိဋ္ဌိဉာဏ်ကကံရဲ့အကျိုးကိုယုံကြည်ရတယ်လို့ပြောကံရဲ့အကျိုးကိုနားလဲရတယ်လို့ပြောခဲ့တာကိုနောက်ဆုံး9ရက်မြောက်တဲ့နေ့ကျတော့နှစ်တန်းကျောင်းသားလေးကတရားနာတဲ့ထဲလဲပါတယ်တရားစခန်းထဲလဲပါတယ်သူကမေးခွန်းမေးတာသူမဖြေလို့သိမကျေနပ်လို့တဲ့ဥစဉ်စီလာမေးအောင်မလို့တဲ့သူကဗာမေးတာတော့ဆိုတော့ဗုဒ္ဓဘာသာတွေဟာကံရဲ့အကျိုးကိုဘာလို့ယုံတာတော့လဲကြည်သံဘလောက်ကောင်းတဲ့မေးခွန်းနဲ့ကြည်သံကိုင်ဗုဒ္ဓဘာသာတွေဟာကံရဲ့အကျိုးကိုဘာလို့ယုံတာတော့လဲကံရဲ့အကျိုးကိုယုံပါတယ်လို့တောင်မှသိတဲ့လူကြီးကတော်တော်ရှားတာဗုဒ္ဓဘာသာဆိုတာကံရဲ့အကျိုးကိုယုံတာပါလို့သိပြီးတော့မှပြန်မေးတဲ့မေးခွန်းဘလောက်ရတာရှိလဲကြည်ဘုရားဘာသာရဲ့ကံရဲ့အကျိုးဘာလို့ယုံတာတော့ကိုယ့်ကိုစဉ်းစားတော့မဖြေတော့ဘူးအဲ့ဒါကလေးမေးခွန်းမို့လို့ကလေးမေးခွန်းမလို့မဖြေတာလားသူတော်ကောင်းတို့ပို့ဖို့တန်းတန်းမတွက်လိုက်ပါနဲ့ဗုဒ္ဓဘာသာအစစ်အမှန်ဆိုရင်ဘာယုံကြည်ရမည်ကံရဲ့အကျိုးကိုယုံကြည်ရမည်ကံရဲ့အကျိုးကိုသိမြင်တဲ့ဉာဏ်တမ္မာဒိဋ္ဌိရှိရမည်ကမ္မတက္ကတာတမ္မာဒိဋ္ဌိနှစ်တန်းကျောင်းသားကမေးသည်ဘလောက်ဩစရာကောင်းတဲ့မေးခွန်းနဲ့ကြည်သမ်းမအောင်ကိုင်ဟုတ်လားတော့ဒီကလေးနော်10တန်းလောက်ဆိုရင်ဒီမေးခွန်းမျိုးရှိအောင်မလားမရှိတော့ဘူးစိတ်ပူရှင်းလာလို့လားရှုပ်သွားလို့လားရှုပ်သွားတာဒါမြင်16နှစ်မှတောင်မှစိတ်ရှုပ်ပြီးဆိုရင်တော့နော်ဒီတရားနာတဲ့သူတွေဒီမေးခွန်းမျိုးပေါ်ပါအောင်မလားဗဂတိမျက်စိနဲ့ဗဂတိစိတ်နဲ့မြင်ရတာကလူချင်းတူတူယောက်ျားမိန်းမအကွဲသည်မိန်းမချင်းတူတူယောက်ျားချင်းတူတူဖြူတယ်မဖြူဘူးမဲတယ်မမဲဘူးလှတယ်မလှဘူးကွဲသည်လူချင်းတ attva ချင်းတူတူဆင်းရဲတယ်ချမ်းသာတယ်ကွဲသည်ဗဂတိမျက်စိနဲ့မြင်ရဗဂတိစိတ်နဲ့မြင်ရတာနဲ့မကြည်နပ်နိုင်တဲ့ပညာဉာဏ်ရှိတဲ့ဗုဒ္ဓဘာသာဗဂတိမျက်စိနဲ့မြင်ရတာကိုမကြည်နပ်မတင်းတိမ်မရောက်ရဲနိုင်တဲ့တကယ်ပညာဉာဏ်ရှိတဲ့ဗုဒ္ဓဘာသာအဲ့ဒီဉာဏ်ကလက်မခံမှုအပေါ်ရမြင်ုံနဲ့ဘာလို့ရုပ်ချင်းကွာတာလဲဘာလို့ဆင်းရဲချမ်းသာကွာတာလဲဘာလို့ယာတုအကြီးအသေးကွာတာလဲဘသူကလိုက်ကြည့်သည်ဉာဏ်ကလိုက်ကြည့်သည်ဗုဒ္ဓဘာသာမှန်ရင်ဉာဏ်ရှိသည်ဉာဏ်ယုံတာမဟုတ်ဘူးအဲ့ဒီဗုဒ္ဓဘာသာတိုင်းမှာရှိတဲ့ဉာဏ်ကဘာကိုမြင်သည်ကံရဲ့အကျိုးကိုမြင်သည်သူတော်ကောင်းတို့ဟောဒီမြင်နေရတဲ့တရားနာပရိသတ်အပေါင်းသူတော်ကောင်းတွေမှာတယောက်နဲ့တယောက်တူလားမတူဘူးလားအဲ့နာကိုပုံရိပ်လို့ခေါ်သည်ကံကချဲလေတယ်လို့သဘောပေါက်တာကဓမ္မရဲ့ဂုံလို့ခေါ်သည်သူတော်ကောင်းတို့ဗုဒ္ဓနုတ္တိပွားတော့ကပုံလဲလိုသည်ဂုံလဲလိုသည်ဓမ္မနုတ္တိပွားတော့ရောပုံလဲလိုပါသည်ဂုံလဲလိုပါသည်ပေါ့မတွနဲ့အရေးကြီးတယ်သာသနာမှာနေပြီးတော့ဗုဒ္ဓနုတ္တိမှာသိချအပေါင်းအောင်မပွားဘူးရင်ဘယ်လောက်ရှုံးမလဲတွေ့ကြည့်ပေါ့သာသနာနဲ့ကြုံမှတရက်ကနဲ့ဓမ္မနုတ္တိမှာမပွားဘူးရင်ဘယ်လောက်ရှုံးမလဲတွေ့ကြည့်ဓမ္မနုတ္တိဆိုတာပုံလားဂုံလားနှမျိုးလုံးတော့မင်းကနိုင်ငံသားတွေထားအော်တဲ့သဘောကြလို့ဗမာတွေကတော့အော်ပါဘူးညီလေးနေတာသူတော်ကောင်းတို့ဉာဏ်သားလေးနဲ့သဘောပေါက်ကြည့်လိုက်စမ်းမှတိရွက်ကလေးကျွေသွားတယ်ဩတပ်ပေသင်္ခါရအနိစ္စ
တရွက်ကြွေတာကပုံလားခုံလားပုံတော့သဘောပေါက်လိုက်တာကပါလေခုံဓမ္မမှာပုံရိပ်ရှိကြလေကုန်ဤဓမ္မမှာဂုံရိပ်ရှိကြလေကုန်ဤပုံဆိုတာတကယ်အစ်စ်မဟုတ်တော့လဲပဲပုံရိပ်သဘောပေါက်လားတရွက်ကြွေရင်းနဲ့ယဟန္တာဖြစ်သွားတာလေတရွက်ကြွေရင်းနဲ့ယဟန္တာဖြစ်တော့တရွက်ကြွေတာလေးမြင်ရင်းနဲ့ပုံရိပ်ကိုမြင်ရင်းနဲ့ဘာတွေပါသွားတာလဲဓမ္မဂုံတွေကိုသဘောပေါက်ကြလေကုန်ဤအိုသူတော်ကောင်းတို့အာယုံပြုကြည်လိုက်စမ်းမှာလွန်ခဲ့တဲ့1214အခု1364နှစ်ပေါင်း150နှုတ်ဒီနေရာလွန်ခဲ့တဲ့နှစ်ပေါင်း150ပြန်ကြည့်လိုက်စမ်းမှာစိတ်ကူးနဲ့ရှိကလားဇေဒီမရှိသေးဘူး1214ခုနှစ်ကမှစဖျားတယ်မယ်ဖြစ်တာဟုတ်တယ်မလား။အိုသူတော်ကောင်းတို့အဲ့ဓာတွေကဘာလို့ခေါ်တဲ့ပုံရိပ်တွေလို့ခေါ်သည်ပုံရိပ်တွေမြင်နိုင်မှာဘာတွေတွေ့ရမလဲဓမ္မရဲ့ဂုဏ်တွေတွေ့နိုင်ရလေကုန်၏မိမိတို့ကပုံရိပ်တွေတော့မတွေ့ဘူးလားတွေ့လားဘာမတွေ့တာဟောဂုဏ်များဘာခက်တော့ဘုရားရဟေပူဇေယတော်နိဗ္ဗုတေအကုတော်ဘယေဘုရားရဟေပူဇေယတော်နိဗ္ဗုတေအကုဗုဒ္ဓေယတိဝတာဝကေဘာပင်စံသမတိတ်ကံလေတိဏသောကပရိဒဝေဒေတာရိသေပူဇေယတော်နိဗ္ဗုတေအကုတော်ဘယေနာတကပုံညာသင်္ခန္တုံဣမိထမပိကေနာစီဖယားကိုကြည်ညိုတဲ့ပုဂ္ဂိုလ်ဖယားတရားတန်ခါကိုကြည်ညိုတဲ့ပုဂ္ဂိုလ်အဲ့ဒီကြည်ညိုတဲ့ပုဂ္ဂိုလ်ရဲ့ပုံညာကုသိုလ်ကောင်းမှုကိုသင်္ခါတုံရည်တွက်ခြင်းကနတ်တကဘလို့မှမတတ်နိုင်ပါဘူး။အိုသူတော်ကောင်းတို့ပုံရိပ်မြင်လိုက်တာနဲ့တပြိုင်တည်းတရားအားကောင်းလူခြင်းတဲ့ပုဂ္ဂိုလ်ကဘာဖြစ်လဲလူကိုလူသည်အတိညာအားကောင်းလို့တမ္မာဒိဋ္ဌိညာအားကောင်းတဲ့ပုဂ္ဂိုလ်ကဘယ်ပုံရိပ်တွေ့တရားသဘောပေါက်သည်ဗုဒ္ဓနုတ္တိကပုံအရေးကြီးတာလားဂုံအရေးကြီးတာလားပုံလည်းအရေးကြီးတယ်ဂုံလည်းအရေးကြီးတယ်ဂုံရောက်လည်းပုံပေါ်နိုင်တယ်လို့ပုံရောက်လည်းဒီပြဿနာကြီးကတအားအရေးကြီးတာနော်ဒီပြဿနာကြီးကပုံကအရေးကြီးတယ်ဂုံကအရေးကြီးတယ်ဆိုညင်းညတာလေအများကြီးတခစ်ထားလိုက်သေးတယ်လေဒါမြင့်ဓမ္မနုတ္တိကရောပုံအရေးကြီးတာလားဂုံအရေးကြီးတာလားဘာအရေးကြီးတယ်ဂုံကလည်းပဲပုံကိုမြင်နိုင်ကြလေကုန်ဤပုံကလည်းပဲဂုံကိုမြင်နိုင်ကြလေကုန်ဤမိမိတို့တန်တန်မှာလူတဲ့တရားရှိနေရင်အလောဘရှိနေဘာမြင်ဘာလုပ်ချင်နေသည်လူချင်းနေသည်တချို့ဆိုဩစရာကောင်းတယ်ဘာတွေ့လူချင်းနေတာပဲဦးဇင်းတို့အနည်းဆက်မှန်လည်းရှိတယ်တခါတခါမှနေလာလျှောက်တယ်အရှင်ဘုရားဘာလို့တော့ဖေရဘာလို့တော့ပြောပြလိုက်တယ်ငါဖနှောင်းနဲ့ကံမရလို့ဘုန်းကြီးများအလကားနေရင်အလူခံတဲ့လူမှတ်လာဒါပေမဲ့သူ့ဘက်ကိုပြန်ကြည့်ပြန်တော့ဘာအားကောင်းနေတာလဲတရားအားကောင်းနေတာအာလောဘအားကောင်းနေတာမလူပဲကိုဘာဖြစ်လဲမနေနိုင်ဘူးမလူပဲမနေနိုင်တဲ့ဓမ္မတတ္တိတွေအားကောင်းတော့မြင်သမျှဘာဖြစ်ခြင်းစရာလူခြင်းစရာအမလီဒါတပတ်တောင်လှည့်မကြည့်ရသေးဘူးကြည်စမ်းအရင်တော့နဲ့တူလားတရားအားကောင်းတဲ့သူတွေဘာလောက်ထားသည်လူ၍နေကြလေကုန်ဤတဏှာပဲသည်လူတယ်ဆိုတာတဏှာကိုပယ်သည်လူတယ်ဆိုတာမာနကိုပယ်သည်လူတယ်ဆိုတာဒိဋ္ဌိကိုပယ်သည်ဟိုလိုအပိအပြတ်အရိယာမဲ့နဲ့မပယ်တော့လဲပဲခဏတော့ဘာဖြစ်လဲပယ်ထားတယ်အမှန်ကဒီဂါထာတော်မြတ်ကြီးကိုဘုရားရှင်ကိုတော်မြတ်ကြီးကဘာလို့ခေါ်ရတာလဲဆိုတော့တနေ့တော့အခါတရက်တော့အခါမှာဘုရားရှင်ကိုတော်မြတ်ကြီးတာဝဋ္ဌိကနေဗာရာဏသီကိုကြွသံဃာတော်ပေါင်းမြောင်များစွာခြံရံပြီးတော့ဗာရာဏသီကိုကြွသည်ဗာရာဏသီကိုကြွတော့လမ်းခရီးကြားထဲမှာတောဒေယဆိုတဲ့ရွာရှိသည်အဲ့ဒီရွာရောက်တော့လေဘုရားရှင်ကိုတော်မြတ်ကြီးကဒေသစာတွေကြွချီခြေချင်းလျှောက်ပြီးတော့သံဃာတော်တွေနဲ့ကြွလာတော့တဏှာရောက်တော့သစ်ပင်ကြီးမှာခဏနားတာပေါ့သစ်ပင်ကြီးကလည်းအိုးဆိုင်နဲ့ခဏနားဘေးနားမှာကလည်းကုန်းကမူလေးရှိကုန်းကမူလေးမှာကလည်းနတ်ကုန်းလေးရှိအဲ့ဒီနတ်ကုန်းကိုရောက်တဲ့အခါမှာဘုရားရှင်ကိုတော်မြတ်ကြီးကသံဃာတော်နဲ့သတင်းသုံးခဏနာဓမ္မဗန္ဒာဂါရိကဘွယ်ဒုရတဲ့အရှင်အာနန္ဒမထေရကိုဘုရားရှင်ကိုတော်မြတ်ကြီးကမိန့်တော်မူသည်ညီမအာနန္ဒတဲ့ဟုတ်လေသမားကြီးသွားခေါ်ခဲ့တယ်လေသမားပုံနာကြီးရောက်လာ
ဘုရားရှင်ကိုတော်မြတ်ကြီးကအမိန့်တော်ရှိခေါ်တော်မူခိုင်းလို့သွားခေါ်တော့လက်သမားကြီးကလိုက်လာတာပေါ့လိုက်လာတော့ဘုရားရှင်ကိုတော်မြတ်ကြီးအနီးအဆက်ကိုရောက်တော့ဘုရားရှင်ကိုတော်မြတ်ကြီးကိုရှစ်မခိုးအဲ့ဒီနတ်ကုန်းကိုရှစ်ခိုးသည်ဘုရားမရှိခိုးဘူးဘာရှစ်ခိုးတာနတ်ကုန်းကိုရှစ်ခိုးတာနတ်ကုန်းကိုရှစ်ခိုးတော့ဘုရားရှင်ကိုတော်မြတ်ကြီးကမေးတယ်အသင်ပုံနာတဲ့ဒီနတ်ကုန်းကဘယ်တော့မှရှ िख ိုးတာတော့တပည့်တော်ဘိုးဘီးပင်ကလေးကရှ िख ိုးလာတာတဲ့ဘသူနေလို့လဲဘာနေလို့လဲအကျိုးအကြောင်းတွေတော့မေးတယ်မလို့ဘူးဘုရားရှင်ကိုတော်မြတ်ကြီးကသိပြီးသားပြီးတော့ဘုရားရှင်ကိုတော်မြတ်ကြီးကမိန့်တော်မူသည်အသင်ပုံနာသင်ဤဟောသလိုနေရာကိုရှ िख ိုးဥချတာသည်တရားသင်ဤကတံပြုခြင်းသည်တာဓုကောင်းလာပါပေ၏ဘုရားရှင်ကိုတော်မြတ်ကြီးတာဓုခေါ်တာဘုရားကိုရှ िख ိုးလို့လားနတ်ကုန်းကိုရှ िख ိုးလို့လားနတ်ကုန်းကိုရှ िख ိုးတာအဲ့ဒီမှာလည်းဘုရားရှင်ကိုတော်မြတ်ကြီးကိုလေမပြစ်မှားရဲပေမဲ့လို့ပုထုဇဉ်ဘိက္ခုယဟန်တွေကဘုရားရှင်ကိုတော်မြတ်ကြီးတာဓုခေါ်တယ်ဘုရားရှင်ကိုတော်မြတ်ကြီးရှိရတဲ့ဒီကောင်ကနတ်ကုန်းကြီးသွားကြတော့တယ်နတ်ကုန်းကြီးသွားကြတော့တယ်လို့သူတို့ကသူတို့တွတ်ပြောကြတာဘုရားရှင်ကိုတော်မြတ်ကြီးကသိတော်မူတော့ယဟန်တွေကိုမေးသည်ဘယ်အကြောင်းပြောသည်ဒီအကြောင်းပြောသည်အဲ့ဒီမှာနဲ့ဘုရားရှင်ကိုတော်မြတ်ကြီးနဲ့တကောအိဋ္ဌိဘတ်အကြောင်းပြုပြီးတော့အဲ့ဒီနတ်ကုန်းနေရာကဇေဒီကြီးပေါက်တယ်လားဘာကြီးပေါက်တယ်လားယူဇနာတယူဇနာမြင့်နဲ့12မိုင်ခွဲလို့လဲသုံးသည်10မိုင်လို့လဲသုံးသည်တယူဇနာမြင့်နဲ့ရွှေဇေဒီကြီးပေါက်တယ်လားသည်ဒီနတ်ကုန်းနေရာကတည်းကပေါက်တက်လာတော့ဘယ်ရောက်တော့ကောင်းကင်ဘောတက်သွားတယ်ကောင်းကင်ဘောမှာရွှေဇေဒီကြီးကတည်နေပါသည်အာယုံပြုတ်ကြည့်လိုက်ပါအခုအိမ်တော်ဇေဒီလို့ပေါ့ခုဒီမှာ45,000နဲ့တူတယ်ဟိုမှန်ကကြည့်တယူဇနာအမြင့်ရွှေဇေဒီကြီးရွှေတွေပိန်ထူနေတဲ့ဇေဒီတော်မြတ်ကြီးပေါ်တက်လာသည်ဘုရားရှင်ကိုယ်တော်မြတ်ကြီးတကောအိဋ္ဌိဘတ်နဲ့တရားဟောတာဘယ်တော့မှရွှေစီဒီလဲလို့ပြောရင်ကတ္တပဘုရားရှင်ကိုတော်မြတ်ကြီးလက်ထက်တော်တုန်းကကတ္တပဘုရားရှင်ကိုတော်မြတ်ကြီးရဲ့သာသနာမှာဇေဒီတည်ထားခဲ့တဲ့နေရာတဖြည်းဖြည်းကိုးကွယ်ရင်နဲ့နှစ်ပရိစ္ဆေရတွေကြာညောင်းလာတော့မြေကြီးတွေဖို့ပြီးတော့ဘာကြီးပြောင်းနေသည်ဇေဒီပြောင်းနေတယ်ဇေဒီပြောင်းနေတော့လည်းပဲဒီနေရာကရှ िख ိုးစရာဒီနေရာကဥချစရာဒီနေရာကပူဇော်စရာဘိုးတွေဘေးတွေဘွားတွေဘင်းနေလက်ထက်ကလေးကပြောခဲ့ဆိုခဲ့တော့ရှ िख ိုးခဲ့ကြလေကုန်ဤဥချခဲ့ကြလေကုန်ဤဘုရားရှင်ကိုတော်မြတ်ကြီးရှိပါလျက်ကနဲ့နတ်ကုန်းကိုရှ िख ိုးတာတာဓုခေါ်တာသဘောပေါက်လိုက်ပါကုန်တော့ဘုရင်တော်အာယုံပြုတ်ကြည့်တဲ့ဒီလိုဇေဒီတော်တဆူဖြစ်ဖို့ဆိုတာဇေဒီတော်ထဲမှာကပရိဘောဂဇေဒီတို့ဓာတုဇေဒီတို့ဓမ္မဇေဒီတို့ဥဒိတဇေဒီတို့ထည့်ပြီးတော့သာမဏအနေနဲ့မသွင်းထားဘူးလားသွင်းထားလားဇေဒီဆိုတာကအဓိပ္ပာယ်နှမျိုးရှိတဲ့ဥဒ္တိစီဥချက်တိစီထားလို့လဲဇေဒီဒါမှမဟုတ်ရင်ပူဇော်သင့်ပူဇော်ထိုက်တဲ့နေရာမို့လို့လဲဇေဒီဥဒိတဇေဒီဆိုတာကဘုရားရှင်ကိုတော်မြတ်ကြီးရဲ့ရုပ်ပွားဆင်းတုတော်ဒါအလောင်းဘုရားကြီးအလောင်းဘုရားမင်းတရားကြီးလက်ထက်ကတည်းကကိုးကွယ်ပူဇော်ခဲ့တဲ့မာရဇိမာရဇိနာဇေဒီတော့ရုပ်ပွားတော်ရှိတယ်ဒီထဲမှာဟုတ်တယ်မဟုတ်လားမာရဆိုတာမန်လေဇိနာဆိုတာအောင်နာလေမန်၅ပါးအောင်တဲ့ဗုဒ္ဓဘုရားရှင်ကိုတော်မြတ်ကြီးရဲ့ဆင်းတုတော်ဥဒိတစိန်တုတော်ဒီထဲမရှိဘူးလားရှိလားအနာတော်တွေအသွေးတော်တွေဆံတော်တွေကကြံ့ထားတဲ့ဓာတ်တော်တွေလည်းဒီထဲမရှိဘူးလားရှိလားရှိတယ်ဘုရားရှင်ကိုယ်တော်မြတ်ကြီးသတင်းသုံးတော်မူခဲ့တဲ့ကျောင်းတော်အလားပရိဘောဂဇေဒီတော်တွေတပိတ်တင်တဲ့ရည်မှန်းပြီးတော့ပူဇော်ထားတာမရှိဘူးလားအဲ့ဒါကြောင့်ဇေဒီပူဇော်တဲ့ပူဇော်တိုက်တဲ့ပစ္စည်းကိုဘာလို့ခေါ်သည်ဇေဒီလို့ခေါ်သည်ဩဇယံကောင်းတာကဒီနေရာမှာဥစဉ်လို့အခုအိမ်တော်ရဇေဒီတော်မြတ်ကြီးဖူးရတယ်လို့ဟိုးလွန်ခဲ့တဲ့နှစ်ပေါင်း150ကရှိဘူးလေအဲ့ဒီတော့မှစတည်ခဲ့တာကိုဒါမြင့်ဒီနေရာမှာဒီလိုတည်ခြင်းစိတ်ပေါက်လာအောင်ကဒီအောက်မှာယူဇနာဘယ်နှယူဇနာအောက်မှာဘယ်ဘုရားရှင်ကိုတော်မြတ်ကြီးရဲ့ဇေဒီတော်ရှိမှန်းမသိပဲဟုတ်တယ်မို့လား
ညာနဲ့အာယုံပြုတ်ကြည့်လိုက်ကြပါကုန်တော့ဖယားစီဒီတေတယ်ဆိုတာတေခြင်းတဲ့နေရာတိုင်းတေလို့မရနေရာတွေ့တိုင်းတေခြင်းစိတ်ကမပေါ်ပကံမင်းတရားကတေခြင်းခဲ့တယ်ဆိုတဲ့ဒီနေရာဒီအမှန်ကတော့အိမ်တော်ရစီဒီဆိုတာသူ့အိမ်နေရာမို့လို့အများသုံးပါဆိုလို့ဆိုတာထက်ဒီအရင်ဒီနေရာမှာလွန်ခဲ့တဲ့ကဘုရားရှင်ကိုရောမြတ်ကြီးတွေသတင်းသုံးခဲ့တာပဲဒီကကဘာမှာဒီဗတ္တကမ္မမှာကတ္တပဘုရားရှင်ကိုရောမြတ်ကြီးလည်းသတင်းသုံးခဲ့ပါသည်ကာကုတံကောဏကိုအရှင်မြတ်ကြီးတွေလည်းသတင်းသုံးတော်မူခဲ့ပါသည်ဒီသီရိတော်ကြီးဒီလောက်ထိတပ်ပယ်ပြီးတော့ဒီလောက်ထိဖြစ်နေတဲ့ဒီနေရာလွန်ခဲ့တဲ့နှစ်ပေါင်း150ကဒီနေရာမှာဇေဒီတဲချင်တာသည်အမှန်ကတော့ဘုရားရှင်ကိုရောမြတ်ကြီးသာရှိနေရင်ကောင်းပါနော်ဒီနာအောက်ကနေဇီဒီတော်တွေဘလို့ပေါက်လာမလဲမသိဘူးရွှေဇီဒီပဲပေါက်လာမလားငွေဇီဒီပဲပေါက်လာမလားမသိဘူးဦးဇင်းတို့ကလည်းဘာတကူမှမတတ်နိုင်တော့မပြနိုင်ဘူးပြောယုံမပြောနိုင်ဘူးဘုရားဇီဒီဆိုတာတေကျင်တိုင်းတဲလို့ရသလားတေကျင်တဲ့နေရာတိုင်းတဲလို့ရသလားတကယ်မြေတူးမြေမြတ်ရှိတဲ့နေရာဒီမှတဲဖြစ်ပါသည်ဩသူတော်ကောင်းတို့ဖယားကိုကြည်ညိုလိုက်တဲ့ပုဂ္ဂိုလ်တရားကိုကြည်ညိုလိုက်တဲ့ပုဂ္ဂိုလ်တန်ခါကိုကြည်ညိုလိုက်တဲ့ပုဂ္ဂိုလ်ဖယားတရားတန်ခါကိုကြည်ညိုပြီးတော့ကုသိုလ်ကောင်းမှုပြုတဲ့ပုဂ္ဂိုလ်ရဲ့ကုသိုလ်ကိုနှိုင်းလိုက်စမ်းမှချိန်လိုက်စမ်းမှဘသူပဲနဲ့ဘယ်ပြမဘယ်လိုပုဂ္ဂိုလ်ကမှဘယ်၍ဘယ်များရှိပြီလို့တိုင်းလိုက်စမ်းမှတိုင်းလို့မရပါဘူးနှိုင်းလိုက်စမ်းမှနှိုင်းလို့မရပါဘူးချိန်လိုက်စမ်းမှချိန်လို့မရပါဘူးဘာအကျိုးပေးမလဲလို့မေးရင်ဘယ်၍ဘယ်များအကျိုးပေးမလဲလို့မေးရင်ဘယ်သူမှမဖြေနိုင်ပါဘူးဘယ်သူမှမဖြေနိုင်လဲဆိုတာအကျိုးမရှိလို့လားရှိလွန်လို့လားရှိလွန်လို့ဒီစေတီတော်မြတ်ကြီးနဲ့ပတ်သက်ပြီးတော့ကုသိုလ်ကောင်းမှုပြုတဲ့ပုဂ္ဂိုလ်တွေတော့မသိဘူးဦးဇင်းတို့ကတော့ရောက်ဖူးလိုက်ရကြတဲ့ကိုကလက်အုပ်ချရတာနဲ့ကိုကျေနပ်သွားတယ်စိတ်ထဲမှာကလည်းကြည်နူးနေတယ်အဲ့ဒီစိတ်ထဲမှာကြည်နူးတဲ့ကုသိုလ်မျိုးပေါ်ဖို့ဆိုတာမလွယ်ဘူး။ဩသူတော်ကောင်းတို့ကိုယ်စေတနာကိုကိုပြန်ကြည့်လိုက်ပါလို့ကိုယ်တရားကိုကိုပြန်ကြည့်လိုက်ပါတော့ဒီနေရာဒီတာမင်ညောင်ညနေရာမထင်နဲ့ဒီလိုစေတီတော်မျိုးတီဆောက်ပြီးတော့ဒီလိုပြုတ်ပြပြီးတော့ဒီလိုဖြစ်လာတာဒီနေရာကိုတာမင်ညောင်ညနေရာမထင်နဲ့စိုးစိုးကပုံနာကလည်းရှ िख ိုးဥချနေတဲ့နတ်ကုန်းကိုကြည့်တာမင်ညောင်ညလို့ထင်ရလိမ့်မည်တကယ်တမ်းတော့မဟုတ်ဘုရားရှင်ကိုတော်မြတ်ကြီးရဲ့တကိုးနဲ့ကောင်းကင်မှာကတ္တပဇေဒီဘုရားကတ္တပဘုရားရှင်ကိုတော်မြတ်ကြီးရဲ့ရွှေဇေဒီကြီးပေါ်နေသည်ဘလောက်အံ့ဩလိုက်တယ်လဲတွက်ကြည့်ပါဦးခုံးလို့အော်ဒီနေရာကတမန်မဟုတ်ဘူးဒီနေရာကတမန်မဟုတ်ဘူးနဲ့အဲ့လိုဖြစ်တာဒိဋ္ဌံဒီနိဗ္ဗုတေသာပိတမေစိတ်တေတမံဖလံစေတောပဏိတိဟေတုံဟိတတ္တံဂစ္ဆန္တိသူကတိနတ်တော်ထင်ထင်တီးရှိစဉ်ဝဲဖူးမြင်ရညာမြတ်စွာဘုရား၌၎င်းပရိနိဗ္ဗာန်စံဝင်တော်မူပြီးတော့မြတ်စွာဘုရား၌၎င်းဘုရားရှင်ကိုယ်တော်မြတ်ကြီးသက်တော်ထင်ရှားပဲဖြစ်ဖြစ်ပရိနိဗ္ဗာန်စံပြီးတဲ့ဘုရားရှင်ပဲဖြစ်ဖြစ်ဒိဋ္ဌံတိနိဗ္ဗုတေသာပိတမေစိတ်တေတမံဖလံဘုရားနှမျိုးလုံးနှစ်စုလုံးကိုသက်တော်ထင်ရှားဖြစ်ပါစေဆင်းတုတော်ရုပ်ပွားတော်ပဲဖြစ်ပါစေမိမိစိတ်ကလေးကစိတ်ထားလေးတူသည်ရှိတော့ဘာလေးတူမယ်တတ္တပညာအရာရာဝေမကွာတန်းတူညီမြပါကုကားဘုရားရှင်ကိုယ်တော်မြတ်ကြီးသက်တော်ထင်ရှားရှိဆင်းတုတော်ပဲဖြစ်ဖြစ်ဘယ်လိုဘုရားပဲဖြစ်ဖြစ်မိမိတရားတူရင်မိမိပညာတူရင်အကျိုးပေးကလည်းတူပါပြီစေတောပဏိတိဟေတုံဟိတတ္တဂစ္ဆန္တိဒုက္ကတိဟိသစ္ဆမှန်လပါပေ၏မိမိကသာတရားစေတနာပညာတူလိုက်ဒီဘုံမေးကြည့်ပါဦးမယ်ဒီတရားနာနေတဲ့သူတော်ကောင်းတွေကခုနှစ်သက်တော်ရှင်ထင်ရှားဘုရားရှင်ကိုယ်တော်မြတ်ကြီးကြွလာရင်လေတောက်တော်ကြီးလေးပါလေမကတ်ချင်လားကတ်ချင်လားဟုတ်ကဲ့လားဖြည်းဖြည်းကမလားအလူရက်လားဒါပြည့်ဆင်းလို့တော့ရှိရင်နော်တော့ငြိမ်သွားပြီတတ်တော်ထင်ရှားဘုရားပဲဖြစ်ဖြစ်ဆင်းတုရုပ်ပွားတော်ဥဒိတဇေဒီဘုရားပဲဖြစ်ဖြစ်ကုသိုလ်ပြုတဲ့အခါမှာတရားပညာစိတ်ထားတူရင်အကျိုးပေးတူတူပဲတဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးဟောတာနော်ဟုတ်လားတတ်တော်ထင်ရှားဘုရားပဲဖြစ်ဖြစ်ဆင်းတုရုပ်ပွားတော်ဥဒိတဇေဒီပဲဖြစ်ဖြစ်စိတ်ထားတူရင်တရားတူရင်ပညာတူရင်အကျိုးပေးတူသည်ဘုရားရှင်ကိုယ်တော်မြတ်ကြီးကိုလှူလိုက်ရတဲ့အကျိုးဘလောက်အကျိုးကြီးမလဲတွေ့ကြည့်ဘု
ရေးကြည့်တာကိုယ်တရားကိုယ်စိတ်ကိုပြန်ကြည့်ပါဟိုသူတော်ကောင်းတို့ညံလေးနဲ့အာယုံပြုတ်ကြည့်လိုက်စမ်းမဘလောက်ကြည်နူးဖို့ကောင်းတယ်လေကြည်မိမိမှာတဏှာယောဂါတွေကင်းနိုင်ပါသည်ဖယားရောက်တော့ဒေါသယောဂါတွေကင်းနိုင်ပါသည်ဖယားကိုရောက်တော့မောဟယောဂါတွေကင်းနိုင်ပါသည်ဒီလောဘဒီဒေါသဒီမောဟကင်းမှတော့ဘာကင်းစရာလိုသေးတော့ပြောပါအောင်ကလောဘကင်းရင်ဘာလိုချင်တာရှိအောင်မလို့ဒေါသကင်းရင်ဘာမကြည်နဲ့တာရှိအောင်မလို့မောဟကင်းရင်ဘယ်မသိတာရှိအောင်မလို့ဟောဒီစေတီတော်မြတ်ကြီးကိုအကြောင်းပြုပြီးတော့လှူကြတဲ့ပုဂ္ဂိုလ်တွေတန်းညာတဲ့ပုဂ္ဂိုလ်တွေတရားပွဲလာတရားနာကြတဲ့ပုဂ္ဂိုလ်တွေနောက်ရက်ဒီမှလည်းပဲဘုရားကိုလာပြီးပဋိစိတ်တရားထိုင်မေတ္တာပွားကြတဲ့ပုဂ္ဂိုလ်တွေဒီကိုဆေးကုနေကြလေကုန်ဤလောဘကင်းအောင်ဒေါသကင်းအောင်မောဟကင်းအောင်ကဲလောဘဒေါသမောဟကင်းနေဆိုရင်နိဗ္ဗာန်မရောက်ဘူးလားရောက်လားလောကီစည်းစိမ်ဆိုတာကတော့ပြောမနေနဲ့တော့ဘယ်၍ဘယ်မြအကျိုးပေးမယ်ဆိုတာနှိုင်းလို့ကိုမရဘူးတဲ့နှိုင်းလို့မရတူလို့မနိုင်ဘသူတွေဘလောက်ပဲပြိုင်ကိုယ်တရားကိုယ်စေတနာကတက်တော်ထင်ရှားဖယားနဲ့ကိုယ်စင်းတူတော်ဖယားနဲ့တန်းတူမကွာစိတ်ထားတဲ့အတွက်ကြောင့်အကျိုးပေးလေတူကြလေကုန်၏ဩဇေယကောင်းတာကကြည်ဘုရားရှင်ကိုတော်မြတ်ကြီးလက်ထက်တော်တုန်းကတောင်းမှနတ်ကွန်းလေးဆိုရင်လူကမလေးစားဘူးဘုရားရှင်ကိုတော်မြတ်ကြီးတကိုးနဲ့ဘာကြီးပေါ်လာခဲ့တာရွှေစီတီပေါ်လာခဲ့တာအာယုံပြုတ်ကြည့်လိုက်ပေါ့နတ်ကွန်းတော်ကပုံသားတစ်ယောက်ပဲရှိခိုးတာရွှေစီတီကြီးလည်းပေါ်လာရောဘေးကအကုန်လုံးဝိုင်းပြီးတော့မရှိခိုးလားရှိခိုးလားအခုဆိုဒီနော်အိမ်တော်ရစီတီလူပိုလာမှလည်းတူတယ်ဟုတ်လားအရင်တော့ကလည်းတူသေးလားဒါလူဓမ္မတာလူထုံးစံကိုနတ်ကွန်းလောက်ကလေးနဲ့တော့ဘယ်သူမှမရှိခိုးခြင်းလူတဘာဝရွှေသေးသေးကြီးပေါ်လာတော့စိတ်ထဲမှာကြည်နူးပြီးတော့အာရပါရဖူးကြသလိုအာရပါရဖူးတယ်ဆိုကြတဲ့ကသူ့မှာအကျိုးပိုမများဘူးလားများလားဒါမြင့်မိမိတို့ဟောဒီဇေတီတော်မြတ်ကြီးအိမ်တော်ရဇေတီတော်မြတ်ကြီးဒီလိုပွင့်ထွန်းပေါ်ပေါက်လာသည်ရှိသောဖူးရတဲ့သူတိုင်းကြည်ရတဲ့သူတိုင်းတွေ့ရတဲ့သူတိုင်းမြင်ရတဲ့သူတိုင်းစိတ်နှလုံးကိုအေးချမ်းပြီးတော့ဘာတွေကိုဆွဲနှုတ်သွားတယ်လောဘတွေဆွဲနှုတ်သွားကြလေကုန်ဤဒေါသတွေဆွဲနှုတ်သွားကြလေကုန်ဤမောဟတွေဆွဲနှုတ်သွားကြလေကုန်ဤဩစရာကောင်းလားဘေစွဒီလောက်တင့်တယ်တတ်ပဲတဲ့ဇေဒီတော်ဒီလောက်တင့်တယ်တတ်ပဲတဲ့ဆင်းတုတော်ပုံတော်တွေကိုမြင်ရင်ဘာတွေထင်ရလေကုန်ဤဂုဏ်တော်တွေထင်ရလေကုန်ဤဩတရားနာပရိသတ်အပေါင်းသူတော်ကောင်းတို့ဗုဒ္ဓနုတ္တိပွားရင်စာတဲမာကမက်ဖို့နိဗ္ဗာန်မရလို့ပါသည်ဗုဒ္ဓနုတ္တိပွားရင်စာတဲမာကဇံမက်ဖို့နိဗ္ဗာန်မရဘူးတဲ့အပ္ပနာမရဘူးတဲ့ဒါကတရားနာနေတဲ့သူတော်ကောင်းတွေရဲ့တရားစိတ်အသိစိတ်ကိုပြတ်ဆိုရပ်ပေးလိုက်တာသို့ပါတော့လည်းပဲကျေးဇူးတော်ရှင်လေဒီဆရာတော်ဘုရားကြီးနဲ့ခန္ဓာယုံဆရာတော်ကြီးတို့အကြောင်းပြောမိသိပါနဲ့နော်လေဒီဆရာတော်ဘုရားကြီးစကိုင်းတောင်မြို့ကခန္ဓာယုံဆရာတော်ဘုရားကြီးသိလားဟိုတောင်မြို့ခန္ဓာယုံမဟုတ်ဘူးနော်တောင်မြို့ခန္ဓာယုံဆရာတော်ကြီးရဲ့ဆရာပေါ့လေဒီဆရာတော်ကြီးနဲ့တက်တူရဲ့သူတငယ်ချင်းနှစ်ပါးခန္ဓာယုံဆရာတော်ကြီးကမိမိရဲ့ကြောင်းတိုက်ဘေးနားမှာကြောက်ခူကြီးရှိသည်အဲ့ဒီထဲမှာတကားပိတ်ကျဲတရားအလုပ်အားထုတ်တာဆရာတော်ဘုရားကြီးရဲ့အဆိုအရရေးထားခဲ့တဲ့မှတ်တမ်းအရာကတော့ပထမမဲ့ရတယ်ဒုတိယမဲ့ရတယ်တတိယမဲ့ရတယ်အနာဂံဖြစ်သွားတယ်လို့ပြောတာပေါ့ဆရာတော်ဘုရားကြီးကအဲ့ဒီထဲမှာပဲဆွန်းကြိုက်ကလေးပို့အပေါက်ကလေးကအကခံပြန်သွားအပေါက်ကလေးကအကခံပြန်သွားအဲ့လိုပဲသုံးဖို့တရားအားထုတ်တာနောက်ကြတော့ဆွန်းကြိုက်ကပို့တယ်မဖုံးပေးတော့ဆရာတော်ကြီးကနေမကောင်းမှုသိနေမကောင်းမှုနဲ့သိတော့လေအကုန်လုံးကဆရာတော်ကြီးကိုလည်းကြောက်ကြယွညယိုသေးကြတော့ဆရာတော်ဘုရားကြီးနေမကောင်းခြင်းနဲ့အပြင်ထွက်လာမှလို့မပြောရဘူးလေရှောက်ကြတော့တဲ့အထက်ကပြန်မိတ်နေငါတရားထုမရမချင်းမထွက်ဘူးတဲ့အဲ့တော့လေဒီဆရာတော်ဘုရားကြီးကလည်းအဲ့ဒါစကိုင်းတောင်ရိုးကြွလာအဲ့ဒီအကြောင်းလဲကြားတော့တကားကြီးဖြက်ပြီးတော့ဝင်လာဆရာတော်ကြီးကဖြက်ပြီးတော့ဝင်ပွေတော့လေဘာနိုင်အောင်ဆရာတော်ဘုရားကြီးကဗာမိတ်လုံးဆိုတော့လေဒီဆရာတော်ဟာမလုံးနဲ့ဒိဋ္ဌံထားတာတဲ့တရားထုမရမချင်းဒီကူတဲ့ကထွက်ကိုမထွက်ဘူးလို့ဒိဋ္ဌံထားတာလေအဲ့တော့လေဒီဆရာတော်ကြီးကပါတော့အေးတဲ့ဒိဋ္ဌာနာကခန္ဓာယုံဆရာတော်ပွေထုတ်တာကလေဒီပဲပါဆိုင်လုံးတယ်ပွေထုတ်လိုက်ပြီးတော့ကျမ်းမာရေးကောင်းတော့တစ်ခါတရားပြန်အားထုတ်ပြီးတော့မှလေတရားထုသုံးဖို့ရသွားတော့အနာဂံဖြစ်သွားတော့မှငငယ်ချင်းနှစ်ပါးညီတော်နောင်ကိုစကားပြောကြတာလေဒီဆရာတော်ကြီးကို
ngã xin này sang đến mà bố đàn đâu đi qua luôn mấy nhà phụ nhà mấy nhà vũ đồ bà đấy áp na mấy nhà vũ đồ bà đấy để cái áp thu đồ giá để soi yếu đấy sa ma đà na áp thu đà ma đà la đấy cái này dùng xe đó bây giờ cái mấy bà đi chỉ dù là xe lê đi xe đó bây giờ cái biam phi đi sa lê mà áp thu để đủ lê mà sa lê mà cái bố đàn đâu đi qua gì giờ mấy phụ mấy nhà vũ đồ bà là cô để cái áp thu đó bà phi này đấy giá lấy đi xe đó chỉ cần biam phi đấy sa lê mà áp thu để đủ lê mà ô tu đồ mong đồ nhà này ai yêu phiêu chỉ lại xem mà số cái đấy cả phiêu cái bán đi bố đàn đâu đi của quá đi xí đó phần nào nhiều quá này đi cô ngô đuôi bị đó lại bông thiên này đi bông ngô đuôi bị đó lại không thiên này đi phiêu cái đấy nó xe đó chỉ để nó mà phiêu vào bộ uống nhàng đi lấy cái xe lao cái này phiêu chỉ lại chết bố đàn đâu đi qua đây bao gồm thì phải giải sinh của mình gì vậy bông nó gồm một đuôi lan đi được hai chỉ lệ phải giải bông nó đi được hai chỉ lệ phải giải bông nó tâm ma đi u sòng đi ba đi tất đào vây ya bên nhà tất đi lấy miêu nấu gan lại đi và du u sòng đi tâm ma đi u sòng ba đi tất đào lấy cả wine cù này ba đi bố đàn đâu đi phải giải bông nó gồm miên ba đi phải giải bông nó gồm miên này tham mà gông nó đi gồm bá yên gông nó cả nè sáng chế vấn đề ở trong một xây áp na mấy nhà này lộ mấy đi không làm áp na sẽ là sao mấy nhà này mua biểu đạt không mấy phụ nhân đó là về đại diện bên nhà ai dùng gì cô ở tu đồ con đó em mà tất cả cái gì ai dùng biểu ba tâm ma đi u sầu này đó bà cô miền này đi bông bên nhà phải giải bông nó cô miền này đi miền này nó ấy đi ở trên mà về bên nhà na mình bà chỉ này đó lấy chỉ ra mà qua tâm ma đi gặp biểu này mình nói cái này ở bên giấy này sao mình nói cái này ở bên giấy này sao mà thứ của biểu này đó bên nhà của biểu này đó tâm ma đi gặp chỉ đó mà thứ của tuổi này đi bộ không làm phải giải sinh củaเราเนี่ยที่ปุ่งหัวtuổi này điแต่ถ้าเราchỉ đó phải giải sinh củaเราเนี่ยที่khôngหัวtuổi này điปุ่งหัวkhôngหัวแต่ถ้าเนี่ยtâm ma đi gặp chỉ này đi chỉ bộ từng ngày như thế ngài yêu sĩ đã tất đào vây tất đi tâm ma đi bên nhà ngài yêu sĩ đã lấy tâm ma đi cả u sòng tất cả các phò lộc bị vây lấy cái này nó cả các bạn này đó bên nhà các nó cả nhất cái chuyện này đó em nó bên nhà các mình nó bảo vay chỉ mà ngài lấy chỉ này vậy mấy anh nó qua lại sao mà cũng ngài chỉ mà qua rồi bên nhà các siết thuế chỉ cả tâm ma đi này tất cả các bông khâu này chỉ về này ra lấy cầu ý bên nhà ngài chỉ đó bông ngô lên mà miếng khâu ngô lên mà miếng bố đàn đâu đi cùng ngủ mà miền này bà đoan tuổi đi mình lúc biểu đồ phải lúc biểu để ngã tuổi là sinh yếu mình lúc biểu đồ phải lúc biểu để phải bông lúc biểu để ngã tuổi là sinh yếu ô tu đồ con đồ khu tuổi này là gì đi đồ chỉ là sinh yếu là bà mà tập bọn này biểu hiện bà lệ sinh yếu bây giờ tập bọn này biểu hiện gì đi đồ không làm Nam đế thi lô khó để mấy cái xe bà thay này lâu để bây giờ nhà là xe đô thuệ đi bây giờ lấy qua bế đồ biểu đã phải bầu phải cố nhìn nói là tâm đi này là này cả bây giờ nhà là xe gõ sầu mì cô chỉ rằng đã yếu sen quả yếu mà là miền bà phía mẹ phía bí biết này ra lấy cầu ý bò bí béo này ra lấy cầu ý thiên xa bí trông này ra lấy cầu ý ô tu đồ góng đồ tập bộ ấu lấy ra dưới trên đi không là ở cái gì đi đó chứ mà truy là bông nó đi mà truy là bố đàn nó đi phải ăn không đi mà truy là đã bị mẹ chậm mà tập bỏ đi gọi là bà lâu này đi truy này bà đi quý bà tận là nhà lý cả shit thua lại sao mà nhà này là nhà này là nhà này nhà này nè mẹ của để nhà này để đi nhà mà mẹ của nhà này nè đi cả tham biểu đi lady xe đó bây giờ đi mấy ngày bà đi xa lệ mà lu này bé mà ru ấy đi vi bắt anh nhà ấy nhà mấy nhà phép cái này shit thôi đó rồi bao lâu mà mua lúa đâu không làm đây vô cái này chui đấy bông một tuổi như này đầm ma của tuổi này mà tuổi này đầm ma của tuổi như này đi đầm ma vậy anh ấy sang đâu cả anh đã để của tuổi này mà tuổi này mà đi từ đó gắng được đi trả nhà tập bố bao lần sao mà phải nhá của bù gió để bố của đi bao lâu ở chỗ chi mẹ
ý miệng nánh bia lụ mà ya nánh ông tu lụ lệ nánh lụ lệ mà ya tu lụ lệ mà này ép lâu thì ở chỗ bê bà đi nếp bàn thì ở chỗ bê đi không làm nếp bàn là ta chám mà thành là tông nhà đá là bé gà xả là tông nhà gà xả bó sau đó là xe ra phía gì mình ở đây đi tôi tông nhà gà xả là bà để xe đó lụ tiền sau lại chỉ là tông nhà gà xả vì mẹ bé thì giàu này nào đấy tông nhà đá thì giàu này nào đấy để mình đồ lù cái để đá nào để sau đi cái để tì ra để ăn thức cái để tâm thản đi bố đà nấu tới đi để aku quý bát tâm nhà đi nên đi lọc thép vô lại đó ấy đi nhà đi shit thoát lạiဖြစ်တာပြတ်တာမတွေ့ဘူးလားပေါ်တာပြောက်တာမတွေ့ဘူးလားတကယ်ပရမတ်ယုံနာအစစ်တွေမတွေ့နိုင်ဘူးလားတွေ့နိုင်လားဟိုသူတော်ကောင်းတို့နင်းလေးညံလေးရှေ့တိုးလိုက်ကြပါကုန်တော့ဟုတ်လားပုံညာတတွေ့ရင်ဒီတိုင်းနေမှာလားရှေ့တိုးမှာလားလူမတိုးနဲ့ညံတိုးဟုတ်လားလူတိုးရမှာလားညံတိုးရမှာလားဒိဋ္ဌံဒီနိဗ္ဗုတေသာတိသမေစိတ်တေတမံဖလံစေတောပဏိတိဟိတုံဟိတတ္တကိသန္တိပုဂတေဘုရားရှင်ကိုယ်တော်မြတ်ကြီးတတ်တော်ထင်ရှားဖြစ်ပါစေပရိနိဗ္ဗာန်စံဝင်ပြီးတဲ့ဆင်းတုတော်ရုပ်ပွားတော်ဥဒိတဇေဒီခုလိုဇေဒီတော်ကြီးကိုပဲဖြစ်ပါစေတရားပညာအရာရာမဲ့မကွာတန်းသူစေရနာရောတူညပါမူကအကျိုးပေးဟံအတန်တန်သည်ဧကမုတ်ချတူညီကြပေကုန်၏ငါချက်လူလို့အထင်မသေးနဲ့30လူလို့အထင်မသေးနဲ့100လူလို့အထင်မသေးနဲ့